ဒီနေ့ကတော့လူတော်တော်များဆိုင်တဲ့နေရာโอเคဒီနေရာလေးပြာသူကဒီအထဲကိုဝင်လိုက်ရတယ်နောက်ပြီးတော့ဒီအရှိရဲ့ဒီမြတ်သွက်လိုက်ပြအဲ့ဒီအထဲကိုလည်းဝင်လို့ရတယ်လူသားအားဆိုင်များတဲ့အဲ့တော့ကြောင့်အရော့မိုက်တယ်နော်ဒီအပေါ်တက်လို့ရတဲ့နေရာကြည့်တယ်မလားမြေပေါ်ကနေပြမယ်ဆိုရင်တော့ဒီနားလေးမှာပေါ့အခုကျွန်တော်ရှိမှမြင်သွေးရတဲ့ဒီနေရာကအပေါ်ဘက်တက်လို့ရတယ်အထဲကိုတော့အကောလုံးပိတ်ထားတယ်ဒီမှာပေါ့ဘယ်လိုမျိုးဝင်မလဲဆိုတော့ဒါကတော့ကျွန်တော်ဝင်ထားတဲ့နေရာလေးပါโอเค ဒီဘက်တော့ဒီမှာမတ်တရက်ပြီးတော့ဒီကြော်ပွဲအိတ်ဖွင့်ပြီးတော့ကြည်တန်ထုပ်ပြီးတဲ့ဆက်လေးကိုယူလိုက်ပြီးလို့ရှိရင်တောက်ကိုတအားမကတ်နဲ့အခုဒီမှာနော်အပေါ် net ဒီလိုမျိုးလေးအောက် net တပြေးတဲ့အကလုံးဖြူသွားပြီးဆိုလို့ရှိရင်ဒီကြည်တန်ထုပ်ပြီးတဲ့ဆက်လေးကိုချလိုက်ပြီးလို့ရှိရင်ထိုင်ပြီးတော့တစ်ချက်လေးတွန်းလိုက်တူရတော့အော်တိုအထက်ကိုတန်းဝင်သွားမယ်လုံးမတက်ရင်နည်းနည်းလေးခတ်ရဗျလုံးတက်သွားပြီးဆိုလို့ရှိရင်တော့အရင်လိုကူသွားပါလေနောက်ပြီးတော့နေရာကလည်းတော်တော်လေးကျေတယ်အဆင်နဲ့ပြေတယ်ဗျစုံဒီဘက်ကဒီနားမှာဂျင်းခက်ပြီးဆိုရင်တော့တကယ်ကိုမိုက်တယ်ဗျ ဒီမှာအခုကျွန်တော်ဒီအပေါ်ဘုံပြစ်လိုက်မယ်နော်ဘုံကလည်းအပြုံပြစ်လို့ရောက်တယ်ဗျာ sorry ကျွန်တော်ဘုံပြစ်တာတအားလွန်သွားတယ်အခုကျွန်တော်ပြန်ပြစ်ပြမယ်တကယ်လို့အန်မီကဒီအပေါ်တပ်ပြီးတော့အဲ့ဒီတော့ဒီမှာပုံနေမှာဆိုရင်ခေါင်းလေးကိုအပေါ်မောတင်ပြီးတော့ဘုံပြစ်လိုက်ပေါ့တဲ့လားဗျဘုံကအောက်မကျဘူးအဲ့ဒီနေရာမှာတန်းတင်ပြီးတော့တစ်ခါလေးပောက်တော့မယ်တန်းနဲ့ပြစ်မယ်ဆိုလို့ရှိရင်တော့ခါတိုင်းကျွန်တော်ပြောတဲ့အတိုင်းလေးပဲတန်းထည့်လေးကိုအပြင်ထွက်ပြီးတော့ပြစ်ကိုရဲ့လက်နဲ့နည်းနည်းပတ်အောင်ထွက်ပြီးတော့ကိုပြစ်ပါဗျာ okay နောက်ပြီးတော့အပြုံထွက်မယ်ဆိုရင်ဒီတိုင်းလေးကိုပြစ်ထွက်လိုက် လောမညက်เสียအကြောင်းမရှိဘူးเนาะအရင်လွယ်ကူပါလေအစုံကြီးကြည့်ပြီးတော့လာအလုံးကိုကျွန်တော်ဒီကနေပဲချုပ်သိပ်ပါတယ်။ကြည့်နေတဲ့အရင်တော့လန့် and share နဲ့ကုညီပြစ်ကြပါအောင်เนาะဒါဆိုလို့ရှိရင်တော့နောက်ဗီဒီယိုမှာပြန်လာတွေ့ကြတာပေါ့။